တဲ့ဘွားကြီးဂျာနယ်ကအဲဒီတာချုပ်ဥကျော်မင်းဆွေတဲ့ဖန်ခံလိုက်ရတယ်ဘာကြောင့်ဖန်ခံလိုက်ရလဲဆိုရင်ဒါသူ့ရဲ့ဂျာနယ်မှာဒါမှမဟုတ် Facebook စာမျက်နှာပေါ်မှာပစီကြီးကျေးရွာနဲ့ပတ်သက်ပြီးတော့သတင်းတွေဖြန့်ဝေတဲ့အတွက်ကြောင့်ဖန်ခံရတယ် Facebook မှာအနိုင်အောင်ပရိုဖိုင်ချိန်ရင်တော့သူတို့အရန်ကြောက်တာဘာလို့အနဲ့ရောင်ပရိုဖိုင်ချိန်တာနဲ့ကြောက်ရတာလဲဒါသူတို့ပဲသိလိုက်မယ်သူတို့အတွက် Facebook မှာအနဲ့ရောင်ပရိုဖိုင်ချိန်ုံနဲ့သူတို့မှာအင်မတန်မှကြောက်ရတယ်ဆိုရင်ဒါဖဖို့တို့တွေးကြည့်တာပေါ့နော်ပီဒီအက်တွေတိုင်းသားလက်နက်ကန်တွေကိုဘယ်လောက်တောင်သူတို့ကြောက်နေမလဲဖုံးဒါစဉ်းစားမိတာပေါ့ဘာမှသူတို့ကိုလုံးလုံးမရတဲ့ Facebook မှာအနက်ရောင် profile လေးချဲယုံနဲ့နိုင်ငံရေးသတင်းလေးတွေတင်ယုံနဲ့ share ယုံနဲ့ဖမ်းနေဆိုရင်တတို့ကြောက်လို့လို့ဖမ်းတာလीပီရီယက်တွေတိုင်းသားလက်နက်ကန်တွေကိုဘလောက်ကြောက်လीမလဲဒါတွေးကြည့်လို့ရတယ်တို့အရင်ကြောက်နေရပြီမသိရင်ဖုံဖုံတို့ပြည်သူလူထုကအာဏာသိမ်းထားတယ်လို့လူဖြစ်နေတာမသိဘုံဘုံတို့ပြည်သူလူထုကသူတို့ကိုဝိုင်းပြီးအနိုင်ကျင့်နေသလိုဖြစ်နေတာဟောသူတို့ကိုကိုးကွယ်နေတဲ့တက်ကရုံနှက်ကရုံချွဲကရုံတွေကလည်းပဲသူတို့တကအာနာရှင်အကြက်ဖက်စစ်မိတ်ဆာခွဲတလိမ့်ဆန်နေပြည်သူလူထုကပဲသူတို့ရဲ့အာနာရှင်အကြက်ဖက်ခွဲတလိမ့်ဆန်စစ်မိတ်ဆာတွေကိုအနိုင်ဝိုင်းကျင့်လို့ပိတ်ရီယူပြီးကာကွယ်ပေးနေသလိုလူဖြစ်နေမြတ်တာရီပို့ပြီးကောက်ွဲပြီးဟာငါတကာရီအနိုင်ကျင့်နေရတယ်ကွာငါတကာရီအနိုင်ကျင့်ခံနေရတယ်ကွာမသိရင်ပြည်သူလူထုကပဲသူတို့ကိုအနိုင်ကျင့်နေတလူလူနဲ့သူတို့ကချီးစိမ့်ပန်းအောင်ကိုကြောက်နေရတာအဲလိုအကြောက်တရားတွေသူတို့တဲမှာရှိနေတာကွာຫນွေဥတော်လည်းရဲ့အောင်မြင်မှုပဲအရာဒီကိုဖဖို့တို့ပြည်သူတွေလေးလေးနက်နက်ဖဖို့ကမြင်စေခြင်းတယ်သိစေခြင်း Facebook ပေါ်မှာ profile အနေရောင်လေးချိန်ယုံနဲ့သူတို့ကြောက်ရတယ်ဆိုရင် PDF တွေနဲ့တိုင်းသားလက်နက်ကန်တွေဘလောက်ထိချိန်စိမ့်ပန်းအောင်ကြောက်လीမလဲဒါကြောင့်လည်းပဲသူတို့ကိုးကွယ်တဲ့ပလင်းတူဘူးဆိုပကရုံးနက်ကရုံးချွဲကရုံးတွေကိုပေးတွေယူပြီးကာဝယ်ခိုင်းနေတာပေါ့မေတ္တာတွေပို့ပြီးကာဝယ်ခိုင်းနေတာပေါ့တနာပါတယ်သူတို့ခမရသူတို့ပဲအာနာသိမ့်သူတို့ပဲအကြံဖက်သူတို့ပဲဘုံကျဲသူတို့ပဲပြည်သူကိုတတ်ပြီးတော့သူတို့ပဲကြောက်လန့်ပြီးသူတို့ပါနေစရာစားစရာထိုင်စရာမရှိတော့အောင်ကျင်းမြောင်တော့အောင်ဘယ်နှစ်သေးရမလဲဘယ်နှစ်ဟိုကျွေးတွေပြန်ပြီးပေးဆက်ရမလဲဘယ်နှစ်ဂျိုးစိုးဂျမာစိုးတွေအတုံးလိုက်အတက်လိုက်အခဲလိုက်အပြုံလိုက်အစုလိုက်ဝင်လာမလဲဆိုပြီးကြောက်လန့်ပြီးတော့ပလင်းတူဘူးဆိုပကရုံးနှစ်ကရုံးချွဲကရုံးတွေကပေးယူပြီးနေရတယ်ကောက်ွက်ပြီးနေရတယ်ဒါကြောင့်သူတို့ကြောက်လို့ကိုပြည်သူလူထုကိုအကြောက်တရားတွေနဲ့ထင်တိုင်းလျှောက်လုံနေကြတာအကြောက်တရားတွေနဲ့သူတို့မှထင်တိုင်းလျှောက်လုံနေကြတာနောက်မေပကြီးတိုဒိတ်သိန်းနဲ့ရဲ့သမီးရွှေဤသိန်းနဲ့ဖန်ခံရတယ်သူတို့လည်းပဲပစီကြီးနဲ့ပတ်သက်တဲ့နိုင်ငံရေးသတင်းတွေရှယ်လို့တဲ့ဘလောက်ကြောက်နေကြလဲတဏှာပါတယ်သူတို့ခင်ဗျာကြောက်နေလိုက်တာယောက်ျားရစ်မာကြီးတွေဖြစ်ပြီးတော့ကြောက်နေလိုက်တာအဆောက်အအုံတွေအများကြီးနဲ့နေပြီးတော့ကြောက်လန့်နေလိုက်တာမျိုးကြီးတဲမှာတိုက်ကြီးတွေနဲ့နေပြီးတော့ကြောက်လန့်နေလိုက်တာဘလောက်တနာစရာကောင်းလဲအာနာသိမ့်ထားတယ်လို့ဒါပြောတာသူတို့ပါပျော်ရွှင်စရာတစ်စက်မှမရှိအဲ့ဒါနဲ့ကိုဘုန်းဘုရုပ်ပြည်သူတွေပျော်လို့ရနေပြီအဲ့ဒါနဲ့ကိုဘုန်းဘုရုပ်ပြည်သူတွေပျော်လို့ရနေဒါကြောင့်တဲ့ဘွားဂျာနယ်အဲဒီတာချုပ်ဥကျော်မိုးဆွေ
ဥကြောင့်မင်းဆိုမေပကြီးနဲ့ရွှေဤသိန်းနဲ့တို့ခွေးဆွဲခံလိုက်ရတယ်ပေါ့ဗျာခွေးဆွဲခံလိုက်ရတယ်နောက်တစ်ခုကအများပြည်သူပိုင်းတနိုင်တပိုင်းအသေးစားဆိုလာစနစ်မှာပိုရှန်တဲ့လျှက်စစ်ဓာတ်အားတွေကိုမဲအောင်လိုင်းတို့အုပ်စုကဝယ်မယ်တဲ့စဉ်းစားကြည့်နော်ဘလောက်မျက်နှာပြောင်တိုက်လဲဆိုတာဘလောက်မျက်နှာပြောင်တိုက်လဲဆိုတာပြည်သူတွေစက်ရုံတွေလုပ်ငန်းတွေကအခုမြန်မာနိုင်ငံမှာမီးမရတော့သူတို့ဟာသူတို့မီးစက်တွေပေါင်းပြီးတော့လုပ်ငန်းတွေလဲပတ်ကြတယ်ရေတွေတင်ကြတယ်အဲ့ဒါကိုမျက်နှာပြောင်တိုက်ပြီးတော့အဲ့ဒီလုပ်ငန်းသုံးဆိုလာတွေကပိုရှန်တဲ့မီးတွေကိုသူတို့ကိုရောင်းပေးပါတဲ့အိမ်တွေကသုံးတဲ့ဆိုလာပိုရှန်တဲ့မီးတွေကိုသူတို့ကိုရောင်းပေးပါဘလောက်ရှက်စရာကောင်းလဲသူတို့ကပြည်သူကိုမီးရအောင်လှုပ်ပေးမယ်မရှိဘူးသူတို့ကပြည်သူကိုမီးရအောင်လို့ပြည်သူကပဲသူတို့ကိုမီးရအောင်ပြန်လှုပ်ပေးပါတဲ့ဒါကြောင့်ပြောင်းနေနောက်တယ်ဆိုတာစတိပဲကောင်းတယ်ဖင်ပြောင်းတာကြည့်မကောင်းဒီကောင်တွေကဖင်ပြောင်းနေမကောင်းမျက်ခွက်ပါပြောင်းနေတာသူတို့မှဟီရီအော်ဒါဘာဆိုတဲ့အရှက်ကြောင့်တရားကိုမရှိတော့တာရှက်စရာကောင်းတာကိုလည်းသူတို့မှရှက်စရာကောင်းတယ်လို့မမြင်တော့ဘူးကြောက်စရာကောင်းတာကိုလည်းကြောက်စရာကောင်းတယ်လို့မမြင်တော့ဘူးလူတလိမ့်ဆန်နေလူဘာလာတွေလူယုံပါတွေပြည်သူကိုယ်တော်သူတို့ကလျှက်စစ်မီရအောင်မလုပ်ပေးနိုင်တဲ့ပြင်ပြည်သူကသူ့အာသူကိုပြီးတော့ဆိုလာစနစ်နဲ့ပိုရှန်တဲ့မီတွေကိုသူတို့ကိုရောင်းပေးဖို့အတွက်ကန့်လန့်နေဆိုတော့ဘလောက်မျက်နှာပြောင်းလိုက်လေလဲနောက်တစ်ခုကပါကမော်ပုံကြီးရွာကပြည်သူတရားနီးပါးကိုတဲ့စစ်တကဖမ်းဆီးပြီးတော့အန်ယူကြီးအလိုမရှိဆိုပြီးဩခိုင်းနေဒီကနေ့ခင်ဗျာပြည်သူကိုဘယ်သူမှဂျင်းထဲလို့မရတော့ကဲသူတို့ကိုဖမ်းဆီးပြီးတော့အတင်းအဓမ္မအန်ယူကြီးလိုမရှိဩခိုင်းပြည်ရဲ့လိုချင်ရှိဩခိုင်းကိုင်းသားလည်းနဲ့ကိုင်းလို့ဩခိုင်းလေအဲ့ဒါပြည်သူနှလုံးသားတွေကလာတာမဟုတ်ဘူးအဲ့လိုအကြောက်တရားနဲ့သူတို့ခိုင်းနိုင်လှုပ်ပေးတဲ့ပြည်သူတို့လည်းဖုံဖုံတို့ကစိတ်ဆိုးပါမဟုတ်နားလည်ပေးလို့ရတယ်ဘာလို့လဲမအောင်ရင်သူတို့အသက်သေးသွားမှာပေါ့အကြောက်တရားအကြောက်လှုပ်ရတာလीသူတို့ကဒီအကြောက်တရားနဲ့ဒီနိုင်ငံကြီးကိုနေဝင်စောမောင်တန်းရွှေခင်ညွတ်သိမ့်စိန်မင်းအောင်လိုက်အုပ်ချုပ်လို့ရမယ်ထင်နေကြတာမရတော့ယနေ့ခေတ်လူငယ်တွေကကြောက်ကုန်မကြောက်တတ်တော့လားယနေ့ခေတ်လူငယ်တွေကိုမေးကြည့်ဒီမကောင်းမှုလူလူစရိုက်တွေကိုလုံနေတဲ့စစ်အာဏာရှင်အကြမ်းဖက်ဒီခွေးတလိဆန်ကိုကြောက်လားလို့မင်းကြောက်စရာဆိုတာသူတို့မှဘာမှမသိတော့အကုန်လုံးပေးဆက်ရဲတယ်ဒီကနေ့လူငယ်တွေကအကုန်ပေးဆက်ရဲတယ်လူငယ်တွေပေးဆက်ရဲတာမဟုတ်ဘူးလူကြီးတွေကအစတားတွေသမီးတွေကိုအကုန်လုံးတော်လိုင်းမှာပေးဆက်ထားပြီးသားတချို့ဘဝတွေပြီးဆက်တယ်တချို့အိမ်တွေပြီးဆက်တယ်တချို့ယူအာတွေပြီးဆက်တယ်ကုန်ပြီးဆက်ထားပြီးသားဟုတ်လို့ဒီကနေ့လူငယ်တွေကအကြောက်တရားဆိုတာဘာမှမသိတော့ဘူးဒါပေမဲ့ဒီအာဏာရှင်အကြမ်းဖက်အုပ်ချုပ်တဲ့စစ်မိတ်ဆာအောက်မှာဘယ်သူမှမနေကျင်တာကတော့အမှန်ပဲအမှန်ပဲထားကြောက်ပြည်သူကိုလူလဲကြလို့မရတော့ပြည်သူကိုလူလဲကြလို့မရတော့ဒီຫນွေဦးတော်လည်ရေးဟာအာနာရှင်တစ်ခုတည်းကိုပဲတော်လည်နဲ့ຫນွေဦးတော်လည်ရေးမဟုတ်ဘူးအားလုံးကိုတော်လည်တာအာနာရှင်နဲ့တပါတယ်ပင်စီတွေရောအမြင့်တွေရောအတက်တွေရော
ခိုင်းတွေရောအရွက်တွေရောအပင်ပေါက်တွေရောအဆိတွေရောအကုန်လုံးကိုတော်လန်တာဟောလို့ပြည်သူတွေရဲ့နှလုံးသားထဲမှာကြည်ကြည်လိုက်အာနာရှင်နဲ့ပတ်သက်တဲ့အမြင့်တွေပင်စီတွေအဆိတွေအကုန်လုံးမရှိတော့အကုန်လုံးကိုတော်လန်ပြည်သူကိုလူလဲကြလို့ဘယ်သူမှမရတော့ပြည်သူကိုချင်းချက်လို့မရတော့ဘာကောင်းကြီးဖြစ်နေပါစေပြည်သူကိုချင်းချက်လို့မရတော့အရာကိုကမြန်မာနိုင်ငံရဲ့အနာဂတ်ပဲမြန်မာနိုင်ငံကအနာဂတ်ကောင်းသွားပြီတကယ်ကောင်းသွားပြီလက်ရှိမြန်မာနိုင်ငံကပြည်သူတွေကိုမြန်မာနိုင်ငံကပြည်သူတွေကပဲဖန်နီးနေကြတယ်မြန်မာနိုင်ငံရဲ့အနာဂတ်ကိုလက်ရှိမြန်မာနိုင်ငံကပြည်သူတွေကပဲဖော်ဆောင်နေကြတယ်ပြည်သူကိုလိန်လို့မရတော့ဘူးလှည့်စားလို့မရတော့ဘူးအကြမ်းဖက်တပ်ဖြတ်လို့မရတော့ဘူးကျင်းထက်လို့မရတော့ဘာကောင်းကြီးဖြစ်နေပါစေ။